ဒီပြပေးပြီး keyboard ကိုပြပေးပြီးကိုရဲ့နောက်မှာဒီအကြောင်းအရာကိုပြောပြီးပြီးမှ structure အကြောင်းကိုပြောရမယ် Structure of this study organized under 6 chapters except the conclusion ဒီလိုရဲ့ကျမ်းစာဒါဘယ်သူမှဆိုကိုရဲ့ကျမ်းစာထဲမှာခိုင်ခိုင်တာဘယ်နှခန့်ပါတယ်ဆိုတဲ့အကြောင်းအရာကိုရှားပြပေးမယ်ဒီထက်မှာ The structure ကိုကျမ်းစာကိုဖွင့်စေထားတာကတော့အခန့်ခိုင်တာဘယ်လောက်နဲ့ဖွင့်စေထားတယ်ဘယ်နှခန့်နဲ့ဖွင့်စေထားတယ်ဆိုတဲ့ဟာကိုလေထိပေးရမယ်ဒီ conclusion ထဲမှာ The first chapter ဒါကတော့ရှင်းပြတော့မှာ first chapter ကဒီအကြောင်းအရာကိုပြောခဲ့တယ်အဲ့ဒီအကြောင်းကိုပြော first chapter ဆိုလို့ရှိရင်တချို့တက္ကသိုလ်တွေမှာကြတော့ introduction ကိုတက်သက်ရေးရတာရှိတယ်တချို့တက္ကသိုလ်တွေမှာ introduction ကို chapter 1နဲ့ရေးရတာရှိပါတယ်ဆိုတော့ဒါကတက္ကသိုလ်တစ်ခုနဲ့တစ်ခုဒီပြဋ္ဌာန်းတဲ့ဟာမတူဘူးတစ်နှစ်နဲ့တစ်နှစ်မတူဘူးဆိုတော့တက္ကသိုလ်အပေါ်မှာမူတည်ပါတယ် The first chapter က introduction ကိုပြန်ပြီးတော့ထည့်ပေးရပါတယ်အဲ့ဒီ introduction မှာပါရတဲ့အကြောင်းအရာတွေကိုပြန်ပြီးတော့ထည့်ပေးရပါတယ်အဲ့ဒါလည်း conclusion တင်မှာထည့်ပေးတယ် second chapter ရှင်းပြရမှာ second chapter မှာဘာတွေကိုဆွေးနွေးခဲ့တယ်ဆိုရကိုလည်းထည့်ပေးရမယ်အဲ့ဒါတော်နဲ့ထည့်ပေးရမယ် third chapter မှာဘာတွေကိုဆွေးနွေးထားခဲ့တယ်တင်ပြထားခဲ့တယ်ဆိုတဲ့ကိုအတူရှုံးအနေနဲ့ sentence တစ်ကြောင်းဒါမှမဟုတ်နှစ်ကြောင်းအဲ့လိုမျိုးရေးပေးရမယ်နောက်ကfourth chapter အဲ့ဒါကဘာတွေကိုဆွေးနွေးတင်ပြထားခဲ့တယ်ဆိုတဲ့ဟာကိုလည်းပြောရမယ်အဲ့တော့ကိုယ့်ရဲ့ဆွေးနွေးတင်ပြမှုအပေါ်မှာမူတည်ပြီးတော့ comparative strategy comparative အနေနဲ့ကွင်းစင်းလေးလာရဲဆိုလို့ရှိရင်ကွင်းစင်းလေးလာရဲအဲ့လိုမျိုးကိုအကြောင်းအရာတွေကိုတခန့်ရှင်းစီရဲ့ဒီဆွေးနွေးတင်ပြခဲ့တဲ့ဟာကိုအတူရှုံနေပြီးတော့ရေးသားတင်ပြပေးရမှာပဲဆိုတော့fifth chapter အဲ့ဒီမှာလေဘာတွေကိုဆွေးနွေးတင်ပြခဲ့တယ်ဆိုတဲ့ဟာကိုရေးသားပေးရမယ်နောက်တစ်ခါနောက်တစ်ခန့်ဆိုလို့ရှိရင်လည်းဘာတွေကိုဆွေးနွေးတင်ပြထားခဲ့တယ်အဲ့ဒီမှာဘာရှိနေဆိုလို့ရှိရင်အခုရေးနေတဲ့ accept the conclusion ကိုဖေးထားပြီးတော့6ခန်းရှိတယ်ဆိုလို့ရှိရင်အဲ့6ခန်းကဟာကိုရေးမယ်ရေးပြမယ်ဗျာဒီလားဆိုလို့ရှိရင်ဒီတော်များများပြည့်စုံလုံလောက်ပြီလို့ထင်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီ conclusion တွေမှာပါရမယ်ဟာအဲ့ဒါဆိုလို့ရှိရင်ပြီးတော့ပြီဗျာဒီထဲမှာဒီလိုဆိုလို့ရှိရင်ပါရမယ်ရှိတယ်ရေးပေးတယ်ဆိုလို့ရှိရင်ပြီးတော့ဖြစ်တော့ပါပြီပြီးမှပဲဒီလိုရဲ့ဒီကျမ်းစာတစ်ခုလုံးမှာစနစ်တင်ပြထားတဲ့အကြောင်းအရာခုကကြတော့ဒီရိုးရိုးလေးတင်ပြတာကောင်းစီရယ် key point ရယ်ပြီးတော့ဒီတွဲပဲဟာလောက်ထားတဲ့သူတွေဒီ academic နေရာမှာနေသေးတယ်ပြီးမှပဲကိုယ့်ရဲ့ကျင့်စာရဲ့ဖွင့်စေပုံရယ်ပြီးမှကိုယ့်ရဲ့ကျင့်စာမှာတင်ပြထားတဲ့အကြောင်းအရာကိုတခါအတူကောင်းတဲ့အတူရှုံးတဲ့နေရာတော့တင်ပြပေးမယ်တင်ပြပေးမယ်ဆိုတော့ဒါဒီလိုရဲ့ကျမ်းစာအထက်မှာအရေးသားခဲ့တဲ့အကြောင်းအရာတွေဒီအကြောင်းအရာတွေကိုတူလေးနဲ့နေပြီးတော့ပြန်ပြီးတော့ရှာပြတယ်အကြောင်းအရာကဘယ်နှချက်ပါတယ်ဒီကျမ်းစာအထက်မှာအဲ့ဒီကြောင့်ကိုလေ့လာတဲ့အခါမှာဘယ်လိုမျိုးလေ့လာရမလဲဘယ်ခန့်ငယ်တာတွေပါတယ်ဆိုတဲ့ဟာကိုထိပေးရဆိုတော့ဒီလိုရဲ့ကျမ်းစာအထက်မှာဆိုလို့ရှိရင်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့လေ့လာတယ်ဆိုတော့အဲ့ဒီအထက်မှာဘာတွေပေါ်ပြထားလဲဆိုလို့ရှိရင်ဒီနေ့ဆုံးအဲ့လိုမျိုးပြောရတဲ့ဟာ
အကြောင်းအရာကနေပြီးတော့တစ်စီနဲ့၄ခုပါတယ်ဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့လေ့လာရတဲ့ထဲမှာအဲ့ဒါတော့အသေးစိတ်အနေနဲ့ဆိုလို့ရှိရင်ကျမ်းစာထဲမှာဆိုလို့ရှိရင်အခန်းလိုက်နေပြီးတော့ဆွေးနွေးတင်ပြထားတဲ့ဟာတွေပါရှိမယ်အဲ့ဒါကိုလေအတူရှောင်းအနေနဲ့ရှားပြပေးရမယ်ပြီးမှပဲတခါသူက accept ပါဒီက these 14 different categories of meditation can be summarized in 6 items such as ဒီ14ခုကိုပြန်ပြီးတော့နေပြီးတော့ summary လုပ်မယ်ဆိုလို့ရှိရင်6ခုပဲအဒီကပါရှိတယ်ဆိုတော့ဟိုလေဒီတိုင်းဆိုလို့ရှိရင်တစ်စင်နဲ့တစ်စင်နဲ့နေပြီးတော့၄ခုရှိတယ်ဒါတော့ဒီထက်မှာပြရတာ6ခုဆိုတာ1 2 3 4 5 6ကနေ14ထိရောက်ကြတစ်ခုအဲ့လိုမျိုး6ခုအနေနဲ့တင်ပြထားခဲ့တယ်အဲ့ဒီအရာကိုပြန်ပြီးတော့ရှော့လိုက်တာနော် 14 different category of meditation can be summarized 6 items 6 themes အဓိကကြတော့အကြောင်းဒီ6ခုနဲ့အဲ့ဒီ6ခုကိုပြန်ပြီးတော့ပြောပြပါတယ်ဒီမှာတစ်ခုချင်းစီကိုပြန်ပြီးတော့အားထုတ်တဲ့အခါရေးသားတဲ့အချိန်ပြတော့မှကိုရေးထားတဲ့ကောင်းစီနဲ့ဆိုလို့ရှိရင်ဒီအကြောင်းအရာကိုဆွေးနွေးတဲ့အခါမှာဘယ်လိုလုပ်ရတယ်ဆိုတဲ့ဟာကိုတင်ပြပေးရမယ်တစ်ခုချင်းစီကိုပြန်ပြီးတော့တင်ပြပေးလို့ရတယ်တစ်ခုချင်းစီကိုပြန်ပြီးတော့ပြောပြရတယ်တစ်ခုချင်းနေတော့6ခုကိုအဓိကပြောပြပေးတာ